Hello, hello မင်္ဂလာပါကျွန်တော်ဒီနေ့ရှင်းပြမှာတော့ VPC endpoint ဆိုတဲ့ topic ပဲဖြစ်ပါတယ် VPC endpoint ကိုဘာကြောင့်သုံးရလဲဘယ်နေရာမှာသုံးတယ်ဘာလို့သုံးရလဲဆိုတာကိုကျွန်တော်တို့ရှင်းပြပါမယ်ရှင်းပြဖို့အတွက်အခုကျွန်တော်ပြထားတဲ့ topology ကိုချက်ကြည့်ပါဒီ topology မှာကျွန်တော်တို့ကျွန်တော်ရဲ့ဒီ VPC 1ဆိုပြီးတော့topology ဒီ VPC ကျွန်တော်ရဲ့ VPC တခုရှိတယ် VPC ရဲ့ဘေးမှာကျွန်တော် AWS S3 ဆိုပြီးတော့ကျွန်တော်နောက်ထပ် icon တစ်ခုနဲ့drawing မှာဆွဲထားတာတစ်ခုရှိရပါတော့အဲ့နှစ်ခုမှာဒီဘက်က demo VPC ဆိုတာက AWS ကပေးထားတဲ့ private service ပေါ့နော် private service ဆိုကျွန်တော်တို့ customer တွေအတွက်သူ့ရဲ့ user ဒီ AWS ပေါ်မှာရှိတဲ့ account တွေအတွက် private service တွေနဲ့ပေးထားတဲ့ဒီ resource တွေပေါ့နော်ဒီ resource ပေါ်မှာကျွန်တော်တို့ကဒီ virtual private cloud ပုံစံမျိုး infra တွေစောက်တယ်ပြီးရင်အဲ့ infra တွေထဲမှာ public subnet private subnet ဆိုပြီးတော့ခွဲပြီးကျွန်တော်တို့ resource တွေစောက်တယ်စောက်ပြီးသွားရင်ဒီဘက်မှာကျွန်တော်တို့ဒီ AWS ကနေပေးထားတဲ့ဒီ public internet မှာပေးထားတဲ့ service တွေရှိတယ်ဟိုမှာ S3 တို့ Amazon DB တို့ဒီ Amazon DB တော့ဖြစ်တဲ့ဒီ DynamoDB တို့နောက်တစ်ခါ Kinesis တို့အဲ့လိုမျိုး service တွေရတော့ public ပေါ်မှာ available ဖြစ်တယ်အဲ့ဒီခါကျတော့ကျွန်တော်တို့ပုံမှန်ဆိုလို့ရှိရင်အခု VPC endpoint ဆိုတာဒီစောက်ထားတာမရှိဘူး create လုပ်ထားတာမရှိဘူးဆိုလို့ရှိရင်ကျွန်တော်တို့ဒီ public ပေါ့နော်ဒီဆိုကြပါတော့ဒီ public EC2 instance တွေကဒီ S3 ကို access လုပ်ဖို့ဆိုလို့ရှိရင်ကျွန်တော်က VPN နဲ့ access လုပ်ရင်လို့ရှိရင်ကျွန်တော် internet ကနေပြီးတော့ဒီ private EC2 တွေက NAT gateway နဲ့ internet ကနေထွက်ပြီးတော့မှ S3 ကို access လုပ်အောင်ပေါ့နော်အဲ့ဒါကျွန်တော်တို့ကဒီမှာကျွန်တော်တို့ကဘာပြဿနာရှိလဲဆိုရင်ဆိုရပါတော့ internet ကနေထွက်ပြီးတော့သွားရတဲ့ကြောင့်မလို့ကျွန်တော်တို့ bandwidth စကားပြောတယ်ပြီးသွားလို့ရှိရင် configuration ကျွန်တော်တို့တွေဒီ security group တို့ routing table တို့ NAT တို့တကယ်လို့ကျွန်တော်ဒီ private EC2 install internet မလို့ဆိုလို့ရှိရင်ကျွန်တော် NAT တွေပါတော့ configure လုပ်ချင်မလို့အခုဒါပေမဲ့ဒီ S3 ကို access လုပ်ချင်တော့ကျွန်တော် NAT တွေပါ configure လုပ်ပြီးတော့မှ ဒီကျွန်တော်ရဲ့ S3 private subnet ထဲမှာရှိ EC2 က S3 ကို access လုပ်လို့ရမယ်ပြီးတော့လို့ရှိရင် security က internet ကနေဖြတ်ထွက်သွားတဲ့ traffic ကဘယ်လိုမှ secure မဖြစ်နိုင်အောင်အဲ့လိုမျိုးကြောင့်ကျွန်တော်တို့ကဒီသုံးခုကိုကျွန်တော်တို့ကပြည်လဲခြင်းမနဲ့ဆိုလို့ရှိရင်ကျွန်တော်တို့က VPC endpoint ဆိုတော့သုံးရတယ် VPC endpoint ဆိုတော့သုံးရလို့ရှိရင်ကျွန်တော် private EC2 တွေဒီ internet ကိုထွက်ဆရာမလို့ပဲနဲ့ဒီတန်းပြီးတော့ access လုပ်လို့ရတယ်ဒီ private EC2 တွေဒီ VPC endpoint ထွက်ပြီးတော့ S3 ကို access လုပ်လို့ရတယ်ဘာလို့လဲဆိုလို့ရှိရင်ခုနကကျွန်တော်ပြောခဲ့သလိုပဲဒီ AWS မှာ public sector နဲ့ private sector ဆိုပြီးတော့နှစ်ခုရှိတယ်အခုရှိတဲ့ထဲကဒီခုနကကျွန်တော်ပြောသလိုဒီ VPC endpoint တာမရှိခဲ့ဘူးဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒီ private EC2 တွေက private subnet ထဲမှာရှိတဲ့ EC2 တွေဒီ internet ကိုထွက်ပြီးတော့မှဒီ S3 ကို access လုပ်လို့ရမယ် okay အဲ့တော့ဒီ AWS ထဲမှာပဲရှိတဲ့ service တွေက AWS ကပေးတဲ့ service ကို access လုပ်ဖို့အတွက် internet ကိုထွက်နေရတယ်ဆိုတာကိုအဓိပ္ပာယ်မရှိဘူး okay အဲ့တော့ကျွန်တော်တို့က AWS ကပေးတဲ့ service တွေဒီ AWS ကပေးတဲ့ service ကို access လုပ်ဖို့အတွက် AWS က infra ကိုထွက်ဆရာမလို့ပဲနဲ့ကျွန်တော် access လုပ်ချင်တဲ့အတွက်ကြောင့်မလို့ VPC endpoint ကိုကျွန်တော်တို့ကသုံးတာအဲ့လိုသုံးခြင်းအပြင်မှာ S3 ဒီကျွန်တော်တို့က software repository software တွေကျွန်တော်တို့ကဒီမှာထားပြီးကျွန်တော်တို့ရဲ့ EC2 တွေကိုဒီ software တွေ update လုပ်ဖို့အတွက် internet ကိုမထွက်ဘဲနဲ့ဒီ S3 ကနေပဲ download လုပ်ပြီးတော့ဒီ software တွေကို update လုပ်လို့ရတယ်နောက်တစ်ခါကျွန်တော် private subnet ထဲမှာရှိရဲ့ဒီ resource တွေပေါ့နော် server တွေနောက်တစ်ခါ network device တွေအဲဒီ device တွေရှိခဲ့မယ်ဆိုရင်အဲ့ဟာတွေအတွက်ဒီ sys.log တို့ဘာလို့ကျွန်တော် S3 ကိုကျွန်တော်က pipe ပေါ့နော် S3 ကိုကျွန်တော် pipe လုပ်ပြီးတော့ကျွန်တော် log တွေကိုပြစ်ထည့်လိုက်မယ်ဆိုကျွန်တော်ပုံမှန်ဆို internet ကနေထွက်ရမှာဗျာ internet ကနေထွက်စရာမလိုတော့ဘဲနဲ့အခု VPC endpoint ကနေမှတစ်ဆင့်ထွက်သွားပြီးတော့ S3 ကိုသွားမယ်ဆိုလို့ရှိရင် secure လည်းဖြစ်တယ်ကျွန်တော် log ဆိုတာကျွန်တော်တို့အသက်ပဲလေဒီ log တွေကို internet ကနေထွက်တာလည်းဆိုင် internet ကိုထွက်စရာမလိုတော့ဘဲနဲ့ဒီ S3 ကို direct ပို့နိုင်တယ်ဆိုရင်ပို့ပြီးလုံခြုံတယ်เนาะပြီးတော့ပို့ပြီးတော့လည်းမြန်ဆန်တယ်အဲ့ဒီကြောင့်ကျွန်တော်တို့က VPC endpoint ကိုသုံးတာအဲ့တော့ VPC endpoint ကိုသုံးဖို့ဆိုလို့ရှိရင်ကျွန်တော်တို့မှာရှိရမယ့် resource တွေဒီ
demo VPC ဆိုပြီးဒီမှာ VPC ရှိတယ်ဒီ topology တိုင်းပေါ့နော်ကျွန်တော်မှာ demo ရှိမယ် public subnet မှာ demo ရှိမယ် private subnet မှာ EC2 ရှိမယ်ပြီးရင်ကျွန်တော် S3 bucket တစ်ခုရှိရမယ်ပြီးတော့မှ VPC endpoint create လုပ်ပြီးတော့ access လုပ်ရမယ်အဲ့တော့အဲ့ဒီလိုမျိုးလုပ်ဖို့အတွက်ကျွန်တော်ဒီ step တွေကိုအရင်ဆုံးလုပ်အောင်မယ်အဲ့တော့ကျွန်တော်ပထမဆုံး S3 dashboard ကိုသွားပြီးတော့ S3 bucket ကို create လုပ်မယ်ပြီးတော့မှ VPC endpoint လုပ်မယ် VPC endpoint လုပ်လိုက်တာနဲ့ကျွန်တော်တို့ကဘယ် route တွေပဲနဲ့ associate လုပ်မှလဲဆိုပြီးမေးတယ်အဲ့ဒါကြောင့်ကျွန်တော်တို့က private subnet ထဲက AC2 တွေ S3 ကို VPC endpoint တွေဖြတ်ပြီးတော့ access လုပ်ချင်တဲ့အတွက်ကြောင့်မလို့ private subnet နဲ့ဒီ private route တွေပဲနဲ့ကျွန်တော်ဒီ VPC endpoint ကို associate လုပ်မယ်ပြီးတော့လည်းကျွန်တော်ရဲ့ S3 ဒီ private EC2 တွေကနေပြီးတော့ access လုပ်လို့ရသွားလိမ့်မယ်အဲ့တော့ကျွန်တော်အခု AWS management console ကို login ဝင်လာပြီးသားကျွန်တော်ဒီ USC region မှာဖြစ်ရမယ် okay USC region ဒီမှာ USC region ကျွန်တော်ရဲ့ EC2 instance တွေကိုကျွန်တော် run လာပြီးသားအဲ့တော့ကျွန်တော်ဘာလုပ်မလဲဆိုရင် S3 ကို create လုပ်မယ် S3 bucket create လုပ်မယ်S3 bucket ဒီ globally available ဖြစ်တဲ့အတွက်ကြောင့်မလို့ဒီ S3 bucket name ကတူလို့မရအောင်တူရင်ကျွန်တော်တို့က create လုပ်လို့မရအောင်နာမည်အသစ်ပေးရမယ် okay အဲကျွန်တော်ဒီမှာ create bucket okay tutorial for VPC endpoint ဘယ် region မှာလဲဆိုရင် USC region channel တွေကိုကျွန်တော်အမှ public ကနေ access မလုပ်ဘူးဗျာကျွန်တော်ကအခု private ကနေ access လုပ်လို့ရအောင်လုပ်မှာဆိုတော့ public access ကို block ထားလိုက်မယ် channel တွေအကုန်လုံး default တိုင်းမှာထားမယ်ပြီးရင် create bucket တကယ်လို့နာမည်တူမရှိဘူးဆိုလို့ရှိရင်ကျွန်တော်ရမယ်နာမည်တူရှိရဆိုရင်ကျွန်တော်ကထပ်ပြီးတော့နာမည်သစ်ပေး okay နာမည်တူမရှိဘူး tutorial for VPC endpoint okay အဲ့ဒီမှာကျွန်တော်တို့ကဒီ file name တွေပါတယ်ကျွန်တော်ပေးလို့ရတယ်file လေးပါပေးကြည့်ရအောင် upload file ဆိုရပါစို့ VPC endpoint ဆိုတဲ့ဟာကိုကျွန်တော်တို့ခြေပတ်ကို upload လုပ်လိုက်မယ်နော် okay next standard ပဲကျွန်တော် upload ပဲလုပ်လိုက်တော့ဘာမှရွေးမနေတော့เนาะ upload လုပ်လိုက်ပြီအဲဒါဆိုရင်ဒီထဲမှာကျွန်တော်ရဲ့ file လေးရှိရမယ် okay 100% successful ဒီမှာ no error အကုန်လုံးရပြီအဲဒါဆိုကျွန်တော်ဒီမှာ VPC endpoint ဆိုပြီးကျွန်တော်ရဲ့ S3 backup မှာရပြီအဲဒါဆိုကျွန်တော်ရဲ့ EC2 ဒီ jam host ကိုသွားမယ်sorry jam host ဆိုတော့ကျွန်တော် login ဝင်ပြီးသွားပြီ okay ပြန်ပြီးပိတ်လိုက်မယ် new session ဝင်လိုက်မယ် okay session ဝင်ပြီးတော့ကျွန်တော် jam host ကိုသွားမယ် connect လုပ်မယ်ဒီမှာကျွန်တော်သုံးမဲ့ key pair တွေကျွန်တော်ဒီမှာတခါလဲ forward လုပ်ဖို့အတွက်လုပ်ထားပြီးသား add လုပ်ပြီးသားเนาะအဲ့ခါကျတော့ဘာလုပ်မလဲဆိုရင်ကျွန်တော်တခါလဲ login ဝင်မယ်ဝင်ဖို့အတွက်ဒီ key ကိုသုံးမယ်ပြီး forward လုပ်မယ် forward လုပ်ဖို့အတွက်လိုအပ်တဲ့ဒီ service ကိုကျွန်တော် run ထားပြီးသား okay login ဝင်မယ်ဆိုရင်ကျွန်တော်ဒါ public EC2 ဒီ jam host ဆိုရဲခေါ်တာပေါ့နော်အဲ့တဲ့ကိုကျွန်တော် login ဝင်ပြီးသားပြီ login ဝင်ပြီးသွားရင်ကျွန်တော် private EC2 ကိုသွားမယ် private EC2 မှာကျွန်တော် login ဝင်မယ် okay ခုဆိုရင်ကျွန်တော်က private EC2 တွေကိုရောက်သွားပြီရောက်သွားတဲ့အခါမှာAWS S3 LS ဆိုရင်ကျွန်တော် list လုပ်ကြည့်မယ် S3 ကိုကျွန်တော်မမြင်ရအောင် okay အားလုံးမမြင်ရလဲကျွန်တော်တို့ VPC endpoint create မလုပ်ထားသေးတော့ဒီ VPC endpoint ကိုအခုကျွန်တော်တို့ create လုပ်မယ် VPC endpoint ကို create လုပ်မယ်ဆိုရင်ကျွန်တော်တို့က VPC ကိုသွားရမယ်အခုကျွန်တော်ဒီမှာ VPC dashboard ကိုရောက်ပြီး region ရတယ် North Virginia region မှာဖြစ်ရမယ် okay ပြီးရင်ကျွန်တော်ဒီမှာ VPC endpoint ဆိုပြီးရရှိရယ်
မှာ endpoint endpoint မှာ create endpoint okay ဘာကိုသုံးပါလဲကျွန်တော်က AWS service ကိုသုံးပါ AWS service တွေကဘယ် service ကိုသုံးပါလဲ S3 ဆိုပြီးတော့ကျွန်တော်ရှာလိုက် okay ဒီမှာ S3 USD 1မှာရှိ S3 ကိုသုံးပါဘယ် VPC ကိုသုံးပါလဲဘယ် routing table ကိုသုံးပါလဲကျွန်တော်ဒီမှာရွေးပေးရမယ်အဲ့မှာကျွန်တော်က demo VPC 1 demo VPC 1ကိုရွေးမယ် demo VPC 1မှာဆိုလို့ရှိရင်ကျွန်တော်ကဒီ routing table 3ခုရှိတယ်ဒါက main routing table ဆိုတာ default ပေါ့နော် VPC တခု create လုပ်လိုက်တိုင်းပေါ်လာတဲ့ routing table ပြီးသွားရင်ဒီမှာ public subnet နဲ့ subnet 3ခုရှိတယ်ဒီမှာ subnet 3ခုနဲ့ routing table 3ခုရှိတယ်အဲ့မှာ routing table main routing table public subnet အတွက် routing table private subnet အတွက် routing table ဒီမှာကျွန်တော်တို့ကဒီ private subnet ကနေပြီးတော့မှဒီ VPC endpoint သုံးနေတာဖြစ်တဲ့အတွက်ကြောင့်မလို့ဒီ private subnet နဲ့ routing table ကိုကျွန်တော်က associate လုပ်ပေးရမယ် okay ဘယ် service လဲဆိုရင် AWS က S3 service ဘယ် VPC နဲ့VPC မှာဒီ VPC endpoint ကိုသုံးနေတာလဲဆိုလို့ရှိရင် demo VPC ပြီးတော့မှဘယ် routing table နဲ့ associate လုပ်မှာလဲဆိုလို့ရှိရင် private subnet ရဲ့ routing table နဲ့ associate လုပ်မှာကျန်တာတွေကိုကျွန်တော်ဒီမှာဘာမှမပြင်တော့ဘူး full access ပေးမယ် custom ကတော့ကျွန်တော်ဒီမှာ S3 ကို list ပဲလုပ်လို့ရတာ read ပဲ list ပဲလုပ်လို့ရတာ read ပဲလုပ်လို့ရတာ write လုပ်လို့မရဘူးဘာလို့လဲမျိုးပေါ့နော်ကျွန်တော် read write execute အဲ့လိုမျိုး permission တွေပေးတာဒီမှာတော့ကျွန်တော် full access ပဲပေးမယ်ဒီမှာ add tag ကတော့ name VPC endpoint okay ပြီးရင် create endpoint ဒါဆိုရင်ကျွန်တော် routing table မှာကျွန်တော်ရဲ့ routing table မှာဒီ VPC endpoint တွေ associate ဖြစ်ပြီးသားဖြစ်ရမယ်နောက် route ကိုကြည့်လိုက်တစ်ခါလေးရောက်လိုက်တယ် subnet ကတော့ကျွန်တော်အရင်က associate လုပ်ပြီးသား private subnet ဒါဆိုလို့ရှိရင်ဒါ VPC endpoint အတွက် route ကိုဒီ S3 ကိုတွားခြင်းနဲ့ဆိုရင်ဒီ VPC endpoint ကကျွန်တော်တို့ရဲ့ next source ဆိုပြီးတော့ကျွန်တော်ရွေး route ရောက်သွားပြီပေါ့နော်အဲ့တော့ဒီမှာကျွန်တော်တို့ပြန်ပြီးတော့ list လုပ်ကြည့်မယ်ရမြကြည့်အောင်okay ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ list လုပ်လို့ရသွားပြီတွေ့ရတကယ်လို့ဒီ private subnet မှာဒါကိုကျွန်တော်တို့ကဖြုတ်လိုက်တယ်ဆိုလို့ရှိရင်ဆိုရပါတော့ VPC endpoint ကျွန်တော်ဖြတ်လိုက်တယ်ဆိုလို့ရှိရင်ကျွန်တော်မရတော့ okay endpoint ကိုသွားရင်ကျွန်တော် delete လုပ်ကြည့်မယ်delete လုပ်ခြင်းကျွန်တော်ဒီမှာ select လုပ်ဟောလုပ်လို့ရမှာမဟုတ်တော့ VPC endpoint ကို delete လုပ်လိုက်မယ် yes delete okay ပြီးရင် routing table တစ်ချက်သွားကြည့်မယ် private subnet route okay ဒီမှာရှိနေသေးတယ်ခဏစောင့်လိုက်မယ်ဒီ route okay ခဏစောင့်မယ်တော့နည်းနည်းကြာတယ်okay route table private subnet route okay ဒီမှာ edit ဖြစ်နေမယ်ကျွန်တော်တို့တကယ်သွားပြီးတော့ list လုပ်ကြည့်လို့ရှိရင်တော့ရမှာမဟုတ်တော့ဘာလို့ကျွန်တော် VPC endpoint ကို delete လုပ်လိုက်ပြီဆိုတော့နော်သူကနည်းနည်းကြာတဲ့ကြောင့် okay ဒီမှာ VPC endpoint ကိုကျွန်တော် delete လုပ်လိုက်ပြီဆိုတော့ねကျွန်တော်ရဲ့ private EC2 ကဒီ private subnet မှာရှိတဲ့ EC2 က S3 ကို access လုပ်လို့မရတော့တဲ့ဒီမှာ sudo ခုနကတော့ sudo command မရိုက်တာနဲ့ကွာတယ်လို့ထင်မှာဆိုလို့ပြန်ပြီးလုပ်ပြokay အဲ့ဒါဆိုလို့ရှိရင်မရတာသိကြပြီဆိုရင်ကျွန်တော်တို့ VPC endpoint ကိုပြန်ပြီးတော့ထည့်ကြည့်မယ်okay endpoint
create endpoint ဘာတွေ့လဲဆိုရင် AWS service တွေဘာ service လဲဆိုရင် S3 ကျွန်တော်ရှာကြည့်လိုက်မယ် okay ဒီမှာ S3 ကိုကျွန်တော်လိုချင်တာပြီးရင်ဘယ် VPC တွေ့လဲဆိုလို့ရှိရင် demo VPC တွေ့ဘယ် routing table လဲတွေ့လဲဆိုလို့ရှိရင် private subnet ရဲ့ routing table အတွက် associate လုပ်မှာ full access ပေးမယ်ဒီမှာကျွန်တော် tag လုပ်ပြတော့ create endpoint create လုပ်ပြီးသွားတယ်ကျွန်တော်တို့ရဲ့ routing table မှာဒီ private routing table မှာသူရဲ့ route ဒီမှာရပြီနော်ဒီ route ဒီ VPC endpoint delete လုပ်လိုက်တာပျောက်သွားမှာနည်းနည်းကြာတယ်သူက okay အဲ့တော့ဒီမှာကျွန်တော်တို့ပြန်ပြီးတော့ VPC endpoint create လုပ်ပြီးသွားပြီ routing table မှာလည်းရှိဆိုတာနဲ့ကျွန်တော်တို့ခုနလိုမျိုးပဲကျွန်တော် S3 ကိုကျွန်တော်မြင်ရမှာတွေ့ရမှာမြင်ရပြီဒါပဲဒါဆိုလို့ရှိရင် VPC endpoint ကိုဘယ်လို create လုပ်ရလဲဘာကြောင့် create လုပ်လဲဘယ်လိုနေရာတွေမှာသုံးလဲဆိုတာကိုနားလည်ပြီးတော့ယူဆပါတယ် VPC endpoint ကကျွန်တော်တို့ free မရပါဘူးတကယ်လို့ free tier account နဲ့သုံးနေဆိုလို့ရှိရင်ချက်ချင်း delete လုပ်ပါဆမ်းပြီးသွားရတယ်ချက်ချင်း delete လုပ်ပါမဟုတ်ရင်bank account နဲ့ပတ်စံတွေကိုသူတို့ဖြတ်သွားပါလိမ့်မယ် okay ဒီ VPC endpoint ကိုကျွန်တော်နားလည်အောင်ထပ်ခါလုပ်ကြည့်ပါ VPC endpoint လုပ်ဖို့အတွက်ဒီ IAM role ဆိုတာရှိပါတယ်ဒါလေးကိုကျွန်တော်တစ်ချက်ပြချင်ပါတယ်ဒီမှာပါကျွန်တော်ရဲ့ EC2 ကဒီ private subnet မှာရှိတဲ့ EC2 ကဒီ S3 ကို access လုပ်နိုင်တဲ့ role ရှိဖို့လိုတယ်အဲ့တော့ကျွန်တော်ဒီမှာ IAM ကိုတကယ်လို့ sign မယ်ဆိုလို့ရှိရင် IAM မှာပေါ့နော်အဲ့ဒီ role လေးကိုတော့ create လုပ်ထားဖို့ကျွန်တော်အကြံပြုလိုပါတယ်ဒါကကျွန်တော်တို့ဒီ network engineer တွေအတွက်သင်ခန်းစာမို့တဲ့အတွက်ကြောင့်မလို့ကျွန်တော်က detail share မပြတော့တာပါဒါပေမဲ့လုပ်တဲ့အခါမှာလက်တွေ့လုပ်ကြည့်တဲ့အခါမှာအဆင်မပြေမှာဆိုလို့ဒါလေးကိုတစ်ချက်ကြည့်ရပါ EC2 rule for terraform ဆိုတဲ့နေရာမှာကျွန်တော်ကဒီ Amazon EC2 full access နဲ့ Amazon S3 full access ဆိုတဲ့ဒီ policy နှစ်ခုကိုကျွန်တော်က create လုပ်ပါတယ်လုပ်ပြီးတဲ့အခါမှာဒီမှာလာပြီးတော့ attach လုပ်ထားပါတယ်အဲ့လို attach လုပ်မှာခုနက S3 ကိုကျွန်တော်တို့ကဒီ command ကိုရိုက်ပြီးတော့သုံးလို့ရအောင်အဲ့လိုမှမဟုတ်လို့ရှိရင်ဒီ credential မတွေ့ဘူး policy configure မလုပ်ထားဘူးဆိုရဲ error တက်ပါလိမ့်မယ်ဒါလေးတစ်ခုတော့ use ဆိုင်ပါ okay ပြီးသားပြီဆိုရင်တော့ကျွန်တော်တို့ရဲ့ဒီ resource တွေကမလိုအပ်တော့ဘူးဆိုလို့ရှိရင်အခါလေ delete လုပ်ပါဒီ instant တွေကတော့နောက် tutorial မှာသုံးမှာဆိုတော့ကျွန်တော်ရက်ပဲရက်လိုက်မယ် stop okay VPC endpoint ကတော့ကျွန်တော်တို့အတွက်မလိုအပ်တော့ဘူးမလိုအပ်တဲ့ကြောင့်မို့ကျွန်တော် delete လုပ်ပါမယ်ငယ်တို့ like လုပ်တယ်ဆိုလို့ရှိရင်လည်းဒီကိုကျင်တဲ့အောင်စမ်းပြီးသွားတဲ့အချိန်မှာဒီ VPC endpoint ကို delete လုပ်ပါ okay VPC endpoint ကိုကောင်းကောင်းနားလည်အောင်ကြိုးစားစေချင်ပါတယ် VPC endpoint ကောင်းကောင်းနားလည်သွားပြီဆိုလို့ရှိရင်ဒီ endpoint service နောက်လာမယ့် endpoint service ကိုကောင်းကောင်းနားလည်မှာပါမဟုတ်ရင်တော့နားလည်မှာမဟုတ်ပါဘူး okay ဒီနေ့တော့ဒီလောက်ပါပဲကျေးဇူးတင်ပါတယ်